ဒီတစ်ခါကျွန်တော်အိမ်မှာဘာဟင်းချက်ရမလဲစဉ်းစားလို့မရတဲ့အခါတွေမှာချက်စားလေးရှိတဲ့ခရမ်းကျင်သီးငပိချက်ကိုချက်ပြပါမယ်ချက်ဖို့အတွက်ကြက်သွန်နီကြက်သွန်ပြူခရမ်းကျင်သီးငရုတ်သီးအကြမ်းမုံတကယ်လို့အဆက်သိမ့်မစားနိုင်ဘူးဆိုရင်ငရုတ်သီးမုံမဲထဲပါပစုံကြောင်းမုံကျွန်တော်စီမှာပစုံကြောက်အကောင်တိုင်းမရှိလို့ပါအကောင်တိုင်းနဲ့ချက်မယ်ဆိုရင်မချက်ခင်ပစုံကြောက်တွေကိုပျော့သွားအောင်ရေစိမ်ထားဖို့လိုပါတယ်ပြီးတော့ငပိလိုပါတယ်နိုင်ငံခြားမှာတော့အခုလိုချိန်ခွင်တစ်စိတ်ယူရီးယားလာတဲ့ငပိတွေကိုသုံးပါတယ်ခရမ်းကျင်သီးငပိချက်တော့ရပါပြီမိမိကြိုက်တဲ့တို့စရာနဲ့သုံးဆောင်နိုင်ပါတယ်ဟင်းကခရမ်းကျင်သီးငပိချက်တစ်ခုတည်းရှိတာမို့ကြက်ဥကြော်လိုက်အောင်မယ်နော်ကျွန်တော်ကကြက်ဥစားရင်နှလုံးစားမှတင်းတိမ်ပါတယ်
ကျွန်တော် channel ကနေနိုင်ငံခြားမှာနေပြီးမြန်မာစားတောက်တွေကိုလွယ်တကူချက်စားတဲ့နည်းလမ်းတွေကို share ပေးနေပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကိုသဘောကျရင် like comment share လုပ်ပေးပါကျွန်တော်ရဲ့ channel ကို subscribe မလုပ်ထားသေးရင်လည်း subscribe လုပ်ပေးထားပါအောင်နော်